စစ်တပ်ကစစ်သားတွေပေါ့နော်စစ်သားတွေဒေါ်လိုင်းဘက်ကိုကူးပြောင်းလာပြီဒါမှမဟုတ်လည်းပြည်သူ့ဘက်ရက်တည်ပြီးလက်နက်ချတာပဲဖြစ်အလင်းဝင်တာပဲဖြစ် CDN လောက်တာပဲဖြစ်ဒီလိုမျိုးလောက်လာပြီဆိုတဲ့အခါကျရင်စစ်တပ်ကမလုံဖို့အတွက်ကိုလိန်လည်ပြီးတော့ဝါရမိုင်းတိုက်တာရှိတယ်အဲ့ဒါကတော့အဲဒီဘက်ကိုရောက်လာပြီဆိုတဲ့အခါမှာဒေါ်လိုင်းတပ်ဖွဲ့တွေကဒါတပ်ပလိုက်မယ်လို့ရှင်းပလိုက်မယ်လို့အဲခုနလိုပေါ့နော်အဲဒီလက်ဆတုံးပလိုက်မယ်ဆိုတဲ့ပုံစံမျိုးတွေကိုပြောကြတာရှိတယ်အဓိကတော့အဲသူရဲ့ဒီစစ်သားတွေကဒါတော်လိုင်းတပ်ဖွဲ့တွေနဲ့ပူးပေါင်းသွားမှာကိုအရန်ကြောက်တဲ့အတွက်အခုလိုမျိုးအကြောက်တရားတွေရိုက်သွင်းပြီးတော့ဝါရမိုင်းဝါရဖြန့်ထားတာရှိတယ်ပေါ့နော်အဲဒါကတကယ်ဟုတ်မဟုတ်ဆိုတာကကျွန်တော်တို့တွေကရှေ့ကထွက်လာတဲ့သူတွေဖြစ်တဲ့အတွက်မဟုတ်ဘူးဆိုတဲ့အကြောင်းကိုကျွန်တော်တို့ကအကောင်းဆုံးသက်သေပဲပေါ့နော်အဲဘာလို့လဲဆိုတော့ဒီဘက်ကိုရောက်လာပြီဆိုတဲ့အချိန်မှာအဲကျွန်တော်တို့လည်းသူတို့တိုက်ခဲ့တဲ့ဝါရမိုင်းတွေမိတယ်ပေါ့နော်ဘာလဲဆိုတော့အဲကျွန်တော်တို့ဝင်လာပြီဆိုတဲ့အချိန်မှာငါတို့ကိုတခုများဒါလုတ်ပလိုက်မလားပေါ့နော်အဲငါတို့ကိုရှင်းပလိုက်မလားဆိုတဲ့အတွေ့အကြုံတကယ်ကိုရှိတယ်အဲတကယ်ရှိရာဖြစ်တဲ့အတွက်အဲတကယ်လဲကြောက်ခဲ့ဘူးတယ်ပေါ့နော်ဒါပေမဲ့လည်းကျွန်တော်လက်တွေ့ကြုံရပြီဆိုတဲ့အခါမှာတော့ဟာဒါကြီးကဝါရမိုင်းပါလားအဲဒါကြီးကစစ်တပ်ကငါတို့ကိုယုံသွင်းထားတာပါလားဆိုတဲ့ဟာမျိုးကိုကျွန်တော်တီးခွင့်ရခဲ့တယ်ပေါ့နော်ဒါကြောင့်မလို့လဲအခုလက်ရှိအချိန်ထိကျွန်တော်တွေအဲအခုအချိန်ထိအသက်ရှင်တန်နေသေးပဲကောင်းကောင်းမွန်မွန်နဲ့ဘဝကိုဖျက်ဆီးနေသေးပဲဖြစ်တယ်ဘိုင်းတွဲနဲ့သူကဟိုတကယ်ကိုရကြရှိနော်ကိုလူကိုပြန်ပြီးနှုတ်ပိတ်တဲ့သဘောမျိုးပတ်တွေ့ရတယ်ဒီကေကျလို့လာကြပါဘာဘန်သာတွေရောအပြင်ဒါကျွန်တော်တွေဒါတီးခဲ့တဲ့ရပိုင်းမှာဆိုရင်အထဲကိုပြန်ဝင်ရတယ်ဗောနော်အထဲကိုပြန်ဝင်တယ်ဆိုတာဒီတိုင်းသားတော်လည်းတပ်ဖွဲ့တွေရှိတဲ့နေရာတွေရှိတဲ့နေရာမျိုးတွေကိုကျွန်တော်ပြန်ဝင်ကြပြန်ဝင်ကြတဲ့အခါမှာလည်းကျွန်တော်တို့ဘောတကယ်ကိုယုံကြည်မှုအပြည့်နဲ့ကြိုးဆိုကြတယ်လက်ခံကြတယ်ဗောနော်အဲ့တော့အဲသူတို့တိုက်ထားပါတယ်ဆိုတော့ဝါရမိုင်းတွေကမှားယွင်းနေတယ်ဆိုတာကိုဒါကျွန်တော်တို့ကိုကြည့်လာနေသိတာရှိတယ်ဗောနော်အဲနောက်တစ်ခုကအဲကျွန်တော်ဒီဘက်ကတော်လိုင်းတပ်ဖွဲ့တွေကပေါ့နော်တကယ်သာအမြင်မှန်ရပြီးကူးပြောင်းလာမယ်ဆိုရင်ဟိုးရင်တုန်းကဒါဂျန်သူပဲဖြစ်ခဲ့ဖြစ်ခဲ့ပေါ့နော်အဲတကယ်ဒီဘက်ကိုရောက်ပြီဆိုတဲ့အခါမှာတကယ်ကိုနွိနွိထွိထွိနဲ့ကြိုဆိုတာပေါ့နော်အဲလေးလေးစားစားနဲ့လည်းဆက်ဆံကြတယ်အဲပြီးရင်ကျွန်တော်တွေ့ခဲ့တာလည်းအများကြီးရှိရပေါ့နော်အဲကျွန်တော်စကန်တစ်ခုရောက်တဲ့အခါမှာစစ်တုံမန်းနေနဲ့တွေ့အဲစစ်တုံမန်းနေနဲ့တွေ့တဲ့အခါမှာလည်းတိုက်ပွဲတွင်းမှာဒါသူတို့တွေကလက်နက်ချအညံ့ခံမှုမရှိဘဲနဲ့ပြန်ပြီးခံတိုက်လို့ဆိုပြီးတော့သူတို့တွေဖမ်းဆီးခဲ့ကြတယ်ဒါပေမဲ့ကောင်းအောင်မွန်ထားတယ်စားတာတောက်တာတော့ကသူတို့လည်းမတိမ်မငြိမ်းဘူးเนาะအဲအဲ့လိုပုံစံမျိုးတွေရာစားရှိတယ်အဲဒါမဲ့သူတို့ရဲ့အပြစ်တွေကိုတော့ပြန်ပြီးတော့ပေးဆက်ရတာမျိုးတွေရှိတာပေါ့ပေးဆက်လဲဆိုတာတခြားမဟုတ်ဒီစကမ်းမှာလိုအပ်တဲ့ဝေယဝဲစားကိစ္စမျိုးတွေအဲခံစစ်ပြင်ဆင်တဲ့ကိစ္စမျိုးတွေအဲဒါမျိုးပုံစံမျိုးတွေနဲ့တော့ပြန်ပြီးတော့လှုပ်ဆောင်ခိုင်းတာတွေရှိတယ်အဲဒါကလည်းဒါနောက်ဆုံးအဆင့်ပေါ့เนาะလက်နဲ့မချဘဲနဲ့နောက်ဆုံးအချိန်ထိပြန်ပြီးခံတိုက်တဲ့သူတွေကိုဆက်ဆံနေရတဲ့ပုံစံပေါ့တကယ်သာအမြင်မှန်ရပြီးတော့ချိတ်ဆက်ပြီးကူးပြောင်းလာတဲ့သူတွေဆိုရင်အဲ့တော်ကိုဟိုပေါ့နော်ပြူပြူငန်ငန်နဲ့လေးလေးစားစားဖော်ဖော်ယူနေဆက်ဆံကြအဲမမရဆိုတာဘုန်းတင်လင်းအောင်ပေါ့နော်အဲသူပါလာသူပါလာတဲ့အချိန်မှာအဲသူ့ကိုစကန်တစ်ခုရောက်တဲ့အချိန်မှာပေါ့နော်သူ့ကိုမိုင်းဆွဲတဲ့အဖွဲ့တွေနဲ့ပြန်တွေ့တာသူစစ်သားဖြစ်နေတဲ့အချိန်တုန်းကသူဒီဘက်ဝင်มาဝင်ရတဲ့အချိန်မှာသူ့ကိုဒီဘက်ကတော်လိုင်းတဲ့အဖွဲ့တွေကမိုင်းဆွဲတာအမိုင်းဆွဲတဲ့အချိန်မှာအဲ့ဒီမိုင်းဆွဲတဲ့ဖြစ်စဉ်တွေမှာပါခဲ့တဲ့အဖွဲ့တွေကအဲ့စကန်မှာသွားစုံကြတယ်သွားစုံတော့အာဘုံကျွန်တော်အဲ့တုန်းကဘုံကိုမိုင်းဆွဲတာကျွန်တော်ပါတယ်ပြီးရင်ဘဲကောင်ပါတယ်ဟိုကောင်ပါတယ်အဲ့လိုမျိုးပုံစံမျိုးတွေပေါ့နော်အဲဟိုကြီးလိုက်ရင်ပေါ့နော်ငယ်ပေါင်းကြီးပေါ်ကြီးကြနေရပဲဒါပေမဲ့တကယ်တမ်းကျတော့တစ်ဖက်နဲ့တစ်ဖက်တပ်ဖို့ပြဖို့ဒီစ조사ခဲ့ကြတယ်ပေါ့နော်ဒါပေမဲ့လည်းဘုံတင်လျောင်အမြင်မှရပြီဒီဘက်ကိုရောက်ပြီဆိုတဲ့အခါမှာခုနလိုပြန်လဲစုံတွေ့တဲ့အခါမှာတကယ်ကိုရင်းရင်းနှီးနှီးနဲ့အဲနွိနွိထွိထွိပုံစံမျိုးတွေဆက်ဆံကြရရှိတယ်ပေါ့နော်အဲ့တော့ဒါတွေကစစ်တပ်ကပြောထားတဲ့မဟုတ်မှန်ဒါဝါရမိုင်းနေတာဖြစ်တယ်ဆိုတော့လည်းပြောချင်တယ်အိမ်မှာပါတဲ့အဲ့ဒါအခုနေနေအဲ့ဒီပါဘာပြောချင်တော့ပြောချင်တယ်အဲ့လိုပြီးပြီးတော့နိုင်လာတော့ကောင်းတာပါ။အဲနောက်တစ်ခုကဒါအကြောင်းအဲဒီတန်းသားတော်လိုင်းအဖွဲ့တွေကဒါအကြီးပိုင်းခေါင်းဆောင်ပိုင်းတွေပေါ့နော်ဦးဆောင်နေသူတွေနဲ့လည်းတွေ့ဖြစ်တယ်။အဲတွေ့ဖြစ်တဲ့အခါမှာလည်းအဲခုနလိုပေါ့ဒီဘက်ကိုကူးပြောင်းလာပြီဆိုတော့သူတွေအပေါ်မှာတကယ်စေနာထားတာမျိုးတွေတွေ့ရတယ်။သူတို့ရဲ့နောင်ရေးကိစ္စမျိုးတွေအားစီမံဆောင်ရွက်နေတဲ့ကိစ္စမျိုးတွေလည်းတွေ့ရတယ်။ဒါသူတို့တက်နိုင်သလောက်ပေါ့နော်။အဲခုနလိုအသက်ချမ်းသာမပေးဘူးလို့ဘာလို့မဟုတ်တဲ့အပြင်မှာသူတို့အသက်မွေးဝမ်းကြောင်းအတွက်ငါတို့ဘာလို့ပေးလို့ရမလဲဆိုတဲ့ပုံစံမျိုးတွေစီမံမျိုးတွေအားစချမှတ်ပြီးတော့လှုပ်ဆောင်နေရရှိတယ်။အဖွဲ့တိုင်းကလည်းသူတို့ကိုစီပေါ့နော်။အဲဒီတုံမမ်းမမ်းဖြစ်ဖြစ်လက်နက်ချအလင်းဝင်တာပဲဖြစ်ဖြစ်အညံ့ခံတာပဲဖြစ်အလံပြူတောင်တာပဲဖြစ်ဖြစ်စီဒီယမ်မမ်းဖြစ်ဖြစ်အဲသူတို့တွေကဘရော့မှာအနေပေးတာမျိုးမရှိဘူးအသက်ကိုရန်ရှာတာမျိုးမရှိဘူးမရှိဘဲနဲ့တကယ်ကိုလူသားဆန်သွားနဲ့လူတယောက်ကိုဆက်ဆန်နေတယ်လို့မျိုးပဲဆက်ဆန်ကြရတယ်ဗောနော်အဲ့တော့အဲဒါမျိုးတွေကမဟုတ်ဘူးဆိုတာကိုကျွန်တော်ပြောချင်တာဗောနော်စစ်တပ်ကတော့ပြောမှာပဲအဓိကတော့သူတို့ရဲ့တပ်ဖွဲ့တွေသူတို့ရဲ့အင်အားတွေဒီဘက်တော်လည်းရင်းကိုမပေါင်းသွားအောင်သူတို့ကိုယုံကြည်မဲ့ပြီးတော့သူတို့အလုပ်တွေကိုမလုပ်ပေးတော့မှာကိုကြောက်တဲ့အတွက်ခုနလိုအတိတရားတွေရိုက်သွင်းတယ်ဗောနော်ဒါရှေ့ပိုင်းမှာဆိုလဲ
ကျွန်တော်တို့စီမှာဆိုဒါတစ်ဖွဲ့ရှိတယ်ဗောနော်အဲအဲ့ဖွဲ့ဆိုလဲသူတို့တွေထွက်ပြေးသွားပြီဆိုတဲ့အချိန်မှာစစ်တပ်ကဘာလုပ်လဲဆိုတော့သူတို့ရဲ့ဓာတ်ပုံဆိုပြီးတော့သူတို့နောက်ကျိုးပြေးပြေးလက်ပြန်ကျိုးတုတ်ထားပါတယ်ဆိုတော့ပုံမျိုးကိုသူတို့ရှာရှာတယ်ဆိုတော့တကယ်တမ်းသူတို့ပုံမဟုတ်ဘဲနဲ့ရှာတယ်ရှာပြီးတော့သူတို့ဘာလို့ပြောတယ်ဗောနော်ပြောတဲ့အချိန်မှာတရင်တရင်လုံးကိုတန်းစီတယ်ခက်မှလည်းထဲ့တယ်ထဲ့ပြရတဲ့အဲ့ဒါယူပရိုဂျက်တာနဲ့ထိုးပြပြီးတော့တွေ့လားအဲနင်တို့မြင်အောင်ကြည့်ထားဗောနော်ဒါငါတို့တက်ကနေပြီးတော့စီရန်ဝင်သွားတယ်အဲစီရန်ဝင်တဲ့လူအခုဘလို့ဖြစ်နေပြီလဲအဲသူ့ကိုဘလို့ဆက်ဆံနေပြီလဲအခုဆိုရင်လက်ပြန်ကျိုးတုတ်ပြီးတော့ဒါခေါ်ဆောင်သွားပြီသူ့ကိုရှင်းပလိုက်ပြီငါတို့ဘာသတင်းမှမရတော့ဘူးအဲဒါမျိုးပုံစံမျိုးတွေပြောရရှိရဒါပေမဲ့ဖြစ်စင်တော့အဲ့လင်မယားနှစ်ယောက်လုံးကမိသားစုလိုက်ဒါကျွန်တော်နဲ့တွေ့ဆုံခွင့်ရပြီးတော့အဲသူတို့ရဲ့အကြောင်းတွေကိုပြောပြတဲ့အခါမှာဒီအကြောင်းတွေပါသိခဲ့ရတယ်စစ်တပ်ကဒီလိုတောင်ဝါဒဖြန့်နေဆိုတာတွေကိုကျွန်တော်သိခဲ့ရတယ်အဲအဲ့တော့စစ်တပ်ကပြောသမျှဟာတွေကိုယုံကြည်ပြီးတော့စစ်တပ်ရဲ့အတုံးချခံတွေဖြစ်နေမဲ့အစားတလိုင်းတပ်ဖွဲ့တွေဘက်ကိုပူပေါင်းမှာအဲပြည်သူနဲ့ပူပေါင်းမှာပြည်သူနဲ့ရက်တီပါတကယ်တကယ်တော့စစ်တပ်ကပြောနေတဲ့ခုနလိုပေါ့နော်လောလင်းတပ်ဖွဲ့တွေဘက်ကိုရောက်သွားရင်ဆိုရင်ဒါသူတို့ရဲ့စစ်သားတွေကိုအဲလောကရှင်းပလိုက်မယ်ဆိုတဲ့ဟာကမဟုတ်ပါဘူးဆိုတော့တကယ်သူတို့ရဲ့လိန်ညာထားတဲ့နောက်ွယ်ကအမှန်တရားကိုဒါအခုလိုကျွန်တော်ပြောပြခြင်းဖြစ်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်